ရခိုင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်အတူတူကွာအဆင့်ချင်းခွန်အားယူဖို့ရန်အတွက်ကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး7နဲ့အပိုင်ငယ်ကိုငါကျေးဇူးသည်တင့်ဖို့လောက်ပေ၏ငါတကိုးသည်အာနေခြင်းအဖြစ်၌စုံလင်တတ်သည်ဟုမိန့်တော်မူ၏ထို့ကြောင့်ခရစ်တော်၏တကိုးသည်ငါအပေါ်၌ကျင်းဝတ်မည်အကြောင်းငါကိုယ်၌အာနေခြင်းအဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းကတာ၍ငါလိုရှိ၏ကျော်ဒီနုတ်ကပတ်တော်ကတော့တမန်တော်ရှင်ဘောလူကိုဖျားသခင်ကပြန်ပြီးတော့တုံ့ပြန်ပြောဆိုတဲ့စကားဖြစ်ပါတယ်တမန်တော်ရှင်ဘောလူကသူ့ရဲ့အသက်တာထဲမှာဖျားရဲ့ပြာဒိတ်ယူပါရုံကိုအလွန်ခံရတယ်ဖျားသခင်ရဲ့အသုံးပြုခြင်းကိုအလွန်ခံရတဲ့ခါမှာအဲ့ထောင်လွားတဲ့စိတ်မရှိစေဖို့သူ့ရဲ့ခန္ဓာကိုယ်မှာဆူးတဲ့ဆူးရှိတယ်အဲ့ဒီဆူးတဲ့ဆူးကိုတော့ကျမ်းပညာရှင်တွေကတချို့ကတော့ကောင်းကြိုက်တယ်လို့ပြောတယ်တချို့ကတော့ပိုက်အောင်တယ်လို့ပြောပါတယ်ဒီဝေဒနာကိုခံစားတဲ့အခါမှာအဲ့ဒီစင်ရဲခြင်းနဲ့ကင်းလို့ဖို့ရန်အတွက်တဲ့ဘုရားသခင်ကိုသုံးချိန်မြောက်အောင်တမန်တော်ရှင်ဘောလူကဆုတောင်းပါတယ်ဘုရားသခင်ကျွန်တော်ကိုဒီယောဂာနဲ့ကယ်ပါကျမ်းမာစေပါဆုတောင်းပါတယ်ဒါပေမဲ့ဘုရားသခင်စီကအတန်မလောက်သုံးချိန်မြောက်အောင်သူဆုတောင်းပြီးတဲ့အခါမှာဘုရားသခင်ကသူ့ကိုပါပြောလဲဆိုရင်တော့ငါယေရှုကမင်းအတွက်လောက်တယ်ဘောလူငါယေရှုကမင်းအတွက်လောက်တယ်ငါတကူကအာနေခြင်းဖြစ်မှာစုံလင်တက်တယ်လို့မိန့်တော်မူခဲ့ပါတယ်အတိတ်ပဲတော့ပါလဲဆိုရင်တော့ရှင်ဘောလူမင်းကျမ်းမာနေတဲ့အချိန်မှာငါယေရှုကလုံလောက်တယ်လို့မင်းမကျမ်းမာတဲ့အချိန်မှာလည်းငါယေရှုကလုံလောက်တယ်ဆိုတဲ့အရာကိုဖခင်ကပေးသိပါတယ်ပြီးတဲ့အခါမှာမင်းရဲ့အာနေခြင်းမင်းရဲ့မကျမ်းမာခြင်းနာကျင်ခြင်းဒုက္ခဆင်းရဲခြင်းတွေခံရတဲ့အခါမှာငါတကူကစုံလင်တက်တယ်လို့ဖခင်သခင်ကဖော်ပြပါတယ်ရှင်သောညောစီတိုင်းကာလတိုင်းကာလတိုင်းမှာဖခင်ရဲ့ကြီးစုတော်ကရှိနေပါတယ်ခက်ခဲမှုတွေကြီးပဲတော့မဟုတ်ပါဘူးကျမ်းမာတဲ့အချိန်မှာဖခင်ကြီးစုတော်ရှိတယ်လို့မကျမ်းမာတဲ့အချိန်မှာလည်းဖခင်ကြီးစုတော်ကလုံလောက်လျက်ရှိနေပါတယ်အစဉ်ပြေတဲ့အချိန်မှာပဲဖခင်ကြီးစုတော်ခံစားရတာမဟုတ်ပါဘူးအစဉ်မပြေတဲ့အချိန်မှာလည်းဖခင်သခင်မဆာခြင်းကြီးစုတော်ကိုခံစားရပါတယ်ကောင်းစားတဲ့အချိန်မှာပဲဖခင်ကြီးစုတော်ရှိနေတာမဟုတ်ပါဘူးဒုက္ခခက်ခဲခြင်းတွေရောက်တဲ့အချိန်မှာလည်းဖခင်ကြီးစုတော်ကရှိနေပါတယ်။ဖခင်ရဲ့မဆာခြင်းတွေကရှိနေပါတယ်။ဖခင်ရဲ့မြင့်တာနဲ့မဆာခြင်းကဘယ်တော့မှမပြောင်းလဲသွားပါဘူး။အခြေအနေကသာပြောင်းလဲသွားတာဖြစ်ပါတယ်။အခြေအနေကကောင်းလိုက်ဆိုးလိုက်အမြဲတမ်းပြောင်းလဲနေတာဖြစ်ပါတယ်။အပေမြဆိုးွားတဲ့ကာလဖြစ်စေကမူအပေမြခက်ခဲတဲ့ကာလဖြစ်ပါစေဖခင်သခင်ရဲ့ကြီးစုတော်ကလုံလောက်လျက်ရှိပါတယ်။ဖရာသခင်ကတင့်ကိုမဆာနေစေဖြစ်ပါတယ်။ဒါကအခြေအနေနဲ့မဆိုင်ပါဘူး။ကျမ်းမာတဲ့အခြေအနေမှာဖရာကကျေးဇူးပြုတယ်။ဖရာရဲ့ကျေးဇူးတော်ခံစားရတယ်လို့ကျွန်တော်ပြောတတ်ပါတယ်။မကျမ်းမာတဲ့အခြေအနေမှာလည်းဖရာသခင်ရဲ့ကျေးဇူးတော်ကရှိနေပါတယ်။မကျမ်းမာတဲ့အခြေအနေမှာဖရာကျေးဇူးတော်မရှိတော့တာမဟုတ်ပါဘူး။တကယ်တော့ဖရာကျေးဇူးတော်ကအခြေအနေနဲ့မဆိုင်ပါဘူး။ဖရာရဲ့ကျေးဇူးပြုခြင်းကကျွန်တော်ရဲ့အခြေအနေနဲ့မဆိုင်ပါဘူး။ကျွန်တော်ရဲ့အခြေအနေကိုကြည့်ပြီးတော့အခြေအနေအဆင်ပြေရင်အခြေအနေကောင်းရင်ဒါဖခင်ယေရှုပြုတယ်အခြေအနေကအဆင်မပြေတော့ဘူးအခြေအနေကမကောင်းတော့ဆိုရင်တော့ဖခင်ယေရှုတော့မရှိတော့ဘူးဖခင်ကမမဆတော့ဘူးလို့ကျွန်တော်ကခံစားမိတတ်ပါတယ်သုံးသပ်မိတတ်ပါတယ်တကယ်တော့ဒီလိုမဟုတ်ပါဘူးတမန်တော်ရှင်ပေါလုကိုဖခင်ကတုံ့ပြန်ပါတယ်ရှင်ပေါလုမင်းရဲ့အသက်တာထဲမှာငါယေရှုတော်ကလုံလောက်တယ်နော်မင်းကျမ်းမာတဲ့အခြေအနေမှာလည်းငါမင်းကိုယေရှုပြုနေတယ်ဖခင်ဖြစ်တယ်မင်းမကျမ်းမာတဲ့အချိန်မှာလဲမင်းခန္ဓာကိုယ်မှာဒီဆူးဆူးနေတဲ့အချိန်မှာလဲငါမင်းကိုကျေးဇူးပြုနေတယ်ဖခင်ဖြစ်တယ်။ဒါကြောင့်မို့အချိန်ဒီတိုင်းမှာငါကျေးဇူးကမင်းအတွက်လောက်တယ်လို့ဖခင်သခင်ကတမန်တော်ရှင်ပေါလုကိုတုံ့ပြန်ခဲ့ပါတယ်။ကျွန်တော်တို့ကိုလည်းဒီနေ့တုံ့ပြန်နေပါတယ်။အချိန်ဒီတိုင်းမှာဖခင်ကျေးဇူးတော်ကရှိနေပါတယ်။အဓိကကကျွန်တော်ကမြင်တက်ပြီးတော့ချီးမွမ်းတတ်ဖို့ပဲဖြစ်ပါတယ်။တမန်တော်ရှင်ပေါလုကငါရဲ့အားနေခြင်းအဖြစ်ကိုဝမ်းမြောက်သောစိတ်နဲ့ငါဝါကြွားတယ်လို့ဖော်ပြပါတယ်။ तू အားနေတာကို तू မကျမ်းမာတာကို तू ကဝမ်းမြောက်တယ်။ဘာကြောင့်လဲဆိုရင်တော့အဲ့ဒီအားနေခြင်းအဖြစ်မှာဘုရားသခင်ကမဆာမယ်ဘုရားသခင်ကအလုံးလုံးမယ်ဘုရားသခင်ကတကိုးတော်ကစုံလင်လာမယ်ဆိုတော့ကိုတမန်တော်ရှင်ပေါလုကသိသွားသောကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့ခက်ခဲမှုတွေဒုက္ခဆင်းရဲခြင်းတွေလောကဓာတ်တရားတွေရင်ဆိုင်ရတဲ့အချိန်မှာဘုရားယေရှုပြုခြင်းတွေကိုကျွန်တော်မြင်တတ်ဖို့ဖြစ်ပါတယ်။ကျွန်တော်တို့ကဒီဆိုးဝါးမှုတွေခါးသီးမှုတွေဒီဒုက္ခဆင်းရဲခြင်းတွေမှာအနေကျလာတဲ့အခါမှာအဲ့ဒီဒုက္ခဆင်းရဲခြင်းတွေကကျွန်တော်အသက်တာထဲမှာနေရာယူလာတဲ့အခါမှာဖခင်ယေရှုတော်တွေကိုကျွန်တော်ကမမြင်နိုင်တော့ပါဘူးမမြင်တတ်တော့ပါဘူးဒါကြောင့်မို့ဖခင်ယေရှုတော်တွေကိုမြင်အောင်ကြည့်လိုက်ပါ
ကာလတိုင်းကာလတိုင်းမှာအချိန်တိုင်းအချိန်တိုင်းမှာဖခင်ယေရှုတော်ကရှိနေပါတယ်ယေရှုတော်ကကျွန်တော်တို့လုံလောက်လျက်ရှိပါတယ်ဒါကြောင့်မို့ကျွန်တော်မြင်အောင်ကြည့်ပြီးတော့ဖခင်ယေရှုတော်ကိုချီးမွမ်းလိုက်ပါဖခင်သခင်ကကျွန်တော်ကိုမဆာနေတဲ့ဖခင်ရှင်ဖြစ်ပါတယ်အချိန်ဒီပေါ်မှာကြည့်ပြီးတော့ဖခင်သခင်ယေရှုတော်ကိုမဆုံးဖြတ်လိုက်ပါနဲ့အချိန်တိုင်းမှာဖခင်သခင်ယေရှုတော်ကလုံလောက်လျက်ရှိပါတယ်ကာလတိုင်းမှာဖခင်သခင်ယေရှုတော်ကကျွန်တော်ကိုမဆာလျက်ရှိပါတယ်ဒါကြောင့်မို့ချက်တော်ညောစီတိုင်းဖခင်သခင်ရဲ့ကြီးစွာတော်ကကောင်းစားတဲ့အခြေအနေဖြစ်ပါစေမကောင်းစားတဲ့အခြေအနေဖြစ်ပါစေယခုလိုဒုက္ခဆင်းရဲခြင်းတွေရောက်တဲ့အခြေအနေဖြစ်ပါစေဖခင်ကြီးစွာတော်လုံလောက်နေတယ်ဆိုတော့ကိုသင်ကသင်ရဲ့အတ္တထဲမှာမြင်တတ်ပြီးတော့ချီးမွမ်းတတ်တော်သူဖြစ်စေဖို့အတွက်ဝင်ကားပါလေအားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ